ဒီအဖြစ်မှာနိုင်ငံလူနိုင်ငံသားတွေပါမယ်ပြည်တော်စုလွှတ်တော်ပါမယ်တိုင်းသားလွှတ်တော်ပါမယ်မျိုးသားလွှတ်တော်ပါမယ်နော်ဒီအဖြစ်တစ်ခါလေးထည့်ပါမယ်ဗိုလ်ချုပ်ဆိုင်ရဲ့လွတ်လပ်ရေးကြောက်တိုင်းဆိုတာပါဗိုလ်ချုပ်ဆိုင်ကြေးဥဆိုတာပါတယ်ဆိုတာပြောပြပါမယ်နော်ခင်ဗျားတို့တုံးကတုံးတွေနော်တီးဖို့လိုတယ်ဗိုလ်ချုပ်ဆိုင်ရဲ့လွတ်လပ်ရေးကြောက်တိုင်းနော်မွန်ပြည်နယ်မှာစတာလားရန်ကုန်မှာတီးစတင်တာနော်မွန်ပြည်နယ်ဗိုလ်ချုပ်ကြေးရုပ်ရှိတယ်နော်ပြည်နယ်ကမ်းနားဝင်လာတယ်သူတို့ဗိုလ်ချုပ်ကြေးရုပ်ကြည့်မယ်သူတို့အာဏာပိုင်ဆိုတာဗိုလ်ချုပ်ကြေးရုပ်ကြည့်မယ်ဗိုလ်ချုပ်ကြေးရုပ်အဆင်ပြေတယ်ဆိုရင်သူတို့ဆက်သွားမယ်လွတ်လပ်ရေးကြောက်တိုင်းပြင်မယ်လွတ်လပ်ရေးကြောက်တိုင်းဆိုတာဘယ်လိုဘာကြောင့်ဆိုင်တူလဲတမျိုးသားလုံးရန်သူညီမြရရှိရနော်တန်လူညီမပါရတာပြည်နယ်ကမ်းရိုးတန်းကိုဖျက်တန်လာတာနော်ဟာဗိုလ်ချုပ်ကြေးရုပ်ရှိတယ်ဗိုလ်ချုပ်ရဲ့လွတ်လပ်ရေးကြောက်တိုင်းရှိတယ်မော်မဲမှာနော်မော်ရဝတီပန်းချမ်းမှာကြည်တိုင်းပြည်နယ်ခမ်းမကြည်တိုင်းကန္နနာကိုဓာတ်ရိုက်မြင်ရမှာဟိုပြည်နယ်ခမ်းမကြည်တိုင်းကန္နနာဓာတ်ရိုက်မရဘူးလွတ်လပ်ရေးကြောက်တိုင်းကအင်္ဂလိပ်တွေလည်းတင်မောဖြောက်ရတိုင်းမရဘူးဒါလွတ်လပ်ရေးကြောက်တိုင်းဆိုတာတင်ငင်သားတစ်ခုနော်ရေလက်ကြတဲ့တင်ငင်သားတစ်ခုပြည်နယ်ကမ်းနာဖျက်လာရင်လွတ်လပ်ရေးကြောက်တိုင်းမြင်ရမယ်ပြည်ဗိုလ်ချုပ်ကြေးရုပ်အရင်ဆုံးမြင်မယ်ပြည်စဉ်လွတ်လပ်ရေးကြောက်တိုင်းမြင်မယ်ပြည်နယ်ခမ်းမမြင်ပြည်နယ်ခမ်းမအလံပြမှာအခုကဘာဖြစ်လဲပြည်နယ်ခမ်းမအရှိမပလီလေးနော်ပန်းညအရှိမပလီကပိတ်ဆို့ရခိုင်ပလီကပိတ်ဆို့လာတယ်ကြော်မင်းအောင်တို့ထင်ကျော်တို့ကပိတ်ဆို့လာတယ်ပြီးတော့သူတို့နန်းတော်ရုံသူတို့ဖျက်လိုက်တယ်နန်းတော်ဖျက်ပြီးတော့ထပ်ကရတယ်ရွှေဝတီရခိုင်ကနော်ရွှေအတင်းကကြည်နေတယ်ဘာမှမပြောဘူးဒီကတင်မောလာတယ်လေဒီမှာလွတ်လပ်ရေးကြောက်တိုင်းကြည်တယ်မမြင်ရဘူးရွှေဝတီကရွှေနန်းခိုင်ထင်ကျော်ကတော့ဆက်သွယ်ရေးရုံတွေကာလာတယ်နော်ပြီးတော့ဒီမှာကာလာတယ်ထပ်ကြည့်တယ်မွန်ပြည်နယ်ရုံးမြင်ရတာမမြင်ရဘူးရုံးဝတီကကာလာတယ်အဲ့တော့ရန်ကုန်မြို့မှာလွတ်လပ်ရေးကြောက်တိုင်းရှိတယ်မြင်ရတာကန္နနာကြည့်တယ်မြင်ရတာမမြင်ရဘူးမျိုးတော့ခါမှမမြင်အောင်အလံဘလို့ပြမယ်ဒီကအလံပြမှဒီကကန္နာတင်းမောတွေရက်နာပြမယ်အဲ့ပြမဘယ်မှာတည်းယူရီးယားမှာတည်းရက်လေနော်ယူရီးယားမှာရက်တယ်မထားရခိုင်ကတစ္ဆာဖောက်ပါဒီမှာသူကထင်ကျော်ကကြော်မြောင်းလို့ကားတယ်ရန်ကုန်တိုင်းမှာသူစင်ကားတယ်ရခိုင်ကစင်ကားတယ်လွတ်လပ်ရေးကြောက်တိုင်းနှစ်ခုလုံးမမြင်အောင်မပြင်ရတော့သူဒီမှာဓာတ်စီထည့်ပြီးဒီဇယ်ထည့်ပြီးနော်ရခိုင်ပြည်နယ်ကိုရိုးကြော်ပြီးအိန္ဒိယတက်တာအိန္ဒိယသူဆိုတော့အိန္ဒိယဘယ်ရောက်မှာတော့ပြတ်သွားလို့ဆိုရင်တူရကီရှိရနော်အင်္ဂလန်တို့ယူရိုရှိတယ်အဲ့ဒီလိုရောက်ပြီလေဒီမှာစီထဲသွားပြီဒီမှာနွားပြောသွားပြီမွန်နဲ့ရန်ကုန်နဲ့နွားပြောသွားပြီရခိုင်ကသူတို့ဖဲ့သွားပြီအကော့ကြော်သွားပြီတကော့ကြော်သွားပြီဒီမှာလွတ်လပ်ရေးကြောက်တိုင်းရှိတာပြလာတယ်လေအိန္ဒိယတမုတ်တွေကအဲ့မှာတမုတ်တွေကဖက်မှာလေလွတ်လပ်ရေးကြောက်တိုင်းရှိတာပြလာမူပြည်နယ်ပြလေမြောင်ပြထင်ကျော်တို့ကဖျက်လိုက်နောက်တော့ရုပ်ဖျက်လိုက်တယ်ရုံးဝတီထပ်ပြရတယ်ဒီမှာမော်ရဝတီပန်းချံဘယ်လိုများပြည်နယ်ခမ်းမမြင်ရမယ်ပြည်နယ်ခမ်းမဆက်မယ်ရန်ကုန်ကလွတ်လပ်ရေးကြောက်တိုင်းအမြင့်ထောင်လာပြည်မျိုးတော်ခမ်းမဆက်မယ်ဒီရခိုင်ပါတော့ရခိုင်လိုက်ကြတယ်ရခိုင်တို့စီရောင်းမယ်ဒီသူကစီထွက်လာ6လို့ပါတော့သူစကိုင်းထုတ်ရောင်းမယ်ဒီတော့အိန္ဒိယတမုတ်ပြပြည်နယ်ဖျက်မယ်ဒီမြန်မာနိုင်ငံမြန်မာနိုင်ငံပေါ်ကောင်းပြင်းနေတယ်ပတ်စံတုံးလို့မရပေါ်စားနေတယ်ဖြစ်နေတယ်မတော်ပြီအိန္ဒိယနိုင်ငံရခိုင်စားလိုက်ပြီအိန္ဒိယနိုင်ငံစားလိုက်ပြီဘယ်တော့ဥရောပတိုင်းသွားရောက်သွားပြီသူကပင်နေဝင်လာတယ်လွတ်လပ်ရေးတောက်တိုင်းမြောင်လုပ်တယ်ရန်ကုန်မြောင်လုပ်တယ်မွန်ပြည်နယ်မြောင်လုပ်တယ်ဘုရားကြီးဟုတ်တွေထားရတယ်မြောင်လုပ်တယ်ကန္နာကျင့်မြင်ရမယ်ငါလွတ်လပ်ရေးကြောက်တိုင်းမြင်ရတာမွန်ပြည်နယ်လွတ်လပ်ရေးကြောက်တိုင်းကန္နာမှာရဲစခန်းဘာလုပ်လာလဲဖြူလိုက်တယ်ငါဆက်တဲ့ရုံဘာလုပ်လာဖြူလိုက်တယ်အိန္ဒိယနဲ့အဲ့မှာဘင်္ဂလားဒေ့ရှ်စိုးမိုးလာတာအဲ့မြန်မာဆက်တဲ့ရေကို MPD သုံးစားလုံးမရအောင်လုပ်လာတာနော်ရန်ကုန်တိုင်းမှာဒီတိုင်းပဲဘင်္ဂလားဒေ့ရှ်စိုးမိုးလာတာမျိုးတော့ခါမနေရမမြင်ရဘူးအိန္ဒိယနိုင်ငံစားပြီးရခိုင်စားပြီးတယ်အဲ့ဒီမှာဒီဓာတ်စီဒီပြုံးပြီးတယ်ငါပတ်ထိုင်3ဝမရတော့ရ
ပြောသူလက်ပိုက်ကြီးသူမပြောဘူးသူကဒီသူစီဝါရေးပြမှာသူမကြောက်သူကြောက်တော့ဗောအိန္ဒိယသူစီဝါရေးပြမှာသူကြောက်တော့ဗောမြန်မာနိုင်ငံကပါဖြစ်တယ်အဲဒါထုံးပြီးလေအော်ဒုက္ခပဲလူတွေကြောက်တိုင်းပေါ်လို့ငါဘူတော့ဆိုင်လူတာဘူတော့ကြေုံမုံမြကန္နနာကြေတန်ဥယျာကြေဘူတော့ကြေုံမြင်ရမယ်